ပိတ်သက်များအားလုံးပဲမင်္ဂလာပါရှင်စီအန်အိုင်ရဲ့ social pop အစီအစဉ်ပဲဖြစ်ပါတယ်ပထမဆုံးအနေနဲ့ Marvel Studio ကနေရုပ်ရှင်ဇာတ်ကားတစ်တွေထွက်ရှိမှုနဲ့ပတ်သက်ပြီးတော့ထုတ်ပြန်ကြေညာခဲ့တဲ့အကြောင်းလေးနဲ့ဆက်လိုက်ချင်ပါတယ် Walt Disney Company ရဲ့ Marvel Studio ကနေအသစ်ထွက်ရှိမဲ့ Superhero Villain Trade နဲ့ရုပ်ရှင်တွေရဲ့တစ်စိတ်တစ်ပိုင်းကိုပိတ်သက်တွေအတွက်ထုတ်ပြန်ကြေညာခဲ့တာပါ Avengers: The Second Dynasty နဲ့ Avengers: Secret Wars တို့ဟာ Marvel Cinematic Universe MCU ရဲ့ Phase 6အဖြစ်နဲ့ထွက်ရှိလာမှာလည်းဖြစ်ပါတယ်Daredevil ဘုံအကန့်အမီရှိတဲ့အပိုင်း၈ပိုင်းပါဝင်တဲ့ရုပ်သံဇလန်းတွဲတစ်ခုကိုတော့2024ခုနှစ်နှွေဦးမှာ Disney Plus ကနေထုတ်လင်းပြသသွားမယ့်အစီအစဉ်နဲ့ Thunderbolts အမီရှိတဲ့ရုပ်ရှင်ကိုတော့2024ခုနှစ်ဇူလိုင်မှာထုတ်လင်းပြသသွားမယ့်အစီအစဉ်တို့ကိုလည်းထုတ်ဖော်ပြကြားခဲ့တာပါပြီးတော့2018ခုနှစ်ကထွက်ရှိခဲ့တဲ့ Minda Chadwick Boseman ပါဝင်ထားတဲ့ရုပ်ရှင်ရဲ့နောက်ဆက်တွဲရုပ်ရှင် Black Panther Wakanda Forever ရဲ့ဇလန်းအမီကိုလည်းထုတ်ဖော်ပြသခဲ့တာဖြစ်ပါတယ်ငငယ်ကကြည့်ခဲ့ရတဲ့ F4 ကားတွေကဂျီဟိုဆိုတဲ့မင်းသားကင်းမြွန်ချောင်းကိုပြိတ္တတွေမှတ်မိကြအောင်မယ်ထင်ပါတယ်။အခုခါမှာတော့သူဟာကလေးဖေဖြစ်တော်မဲ့အကြောင်းကိုကြေညာခဲ့တာပါ။သူကဖေဖော်ဝါရီလမှာဆယ်လီမဟုတ်တဲ့မင်းကလေးတစ်ယောက်နဲ့လက်ထပ်သွားတာလေးဖြစ်ပါတယ်။ Hanesia Agency ရဲ့ဇူလိုင်21ရက်နေ့မှာထွက်ရှိလာတဲ့ကြေညာချက်အရတော့ကင်းမြွန်ချောင်းရဲ့ဇနီးဖြစ်သူတို့ဟာပထမဆုံးသားဦးကိုဝင်ကိုလဲထားရပြီလို့ဆိုထားတာပါ။မင်္ဂလာပါကျွန်တော်တို့ကကင်းမြွန်ချောင်းရဲ့ Agency ကပါကင်းဟွန်ကျောင်းရဲ့မိသားစုနဲ့ပတ်သက်ပြီးပျော်ရွှင်စရာသတင်းလေးတစ်ခုကိုအသိပေးခြင်းလိုပါ။သူဟာသူ့ဘဝတည်းကိုဝင်ရောက်လာတော့မဲ့လူသားလေးတစ်ယောက်အတွက်ရင်ခုန်စားနဲ့ဆောင်ဆိုင်နေပြီဖြစ်ပါတယ်။ဒီသတင်းလေးအတွက်ကင်းဟွန်ကျောင်းကိုလည်းအားပေးပြီးချစ်ခင်ပေးကြပါအောင်လို့တောင်းဆိုပါတယ်ဆိုပြီးတော့ကြေညာချက်ထုတ်ပြန်ထားတာပါ။ဒီတော့ပြည်သက်တွေပြန်အမှတ်ရသွားအောင်လို့အဖိုးကားရဲ့သူ့ရဲ့စိတ်ဝင်ခံတချို့ကိုဖွင့်ပြပေးလိုက်ပါတယ်။처음번돈으로뭔가사주고싶었어선배에버유신마바웨티욕상타래티욕상슈가두코레코나쉬웨고네이마대송리에뚜시게데아장고댄셋비바메투예클레니요테야티욕가투드디미네야고뚜케비로အင်းဒီတအုပ်ထံကိုအကူအညီသွားတောင်းပြီးတဲ့နောက်မှာတည်ဆုံနေတဲ့အလောင်းကိုတွေ့ရှိခဲ့ရတာဖြစ်ပါတယ်။တည်ဆုံတဲ့အနေထားကတော့တန်တရားဖြစ်ပွဲတည်ဆုံတရားမရှိပေမဲ့လေတည်ဆုံရတဲ့အကြောင်းရင်းကိုသိနိုင်ဖို့အတွက်အလောင်းကိုခွဲစိတ်စစ်ဆေးသွားမယ်လို့လည်းသိရပါတယ်။သူဟာအသက်44နှစ်အရွယ်အဆိုတော်လည်းဖြစ်တယ်လို့သူရုပ်ဆောင်လည်းဖြစ်ပြီးတော့ Elvis ရုပ်ရှင်မှာ Big Mama Thornton အဖြစ်နဲ့ Hollywood မှာပွဲဥထပ်သူရုပ်ဆောင်ခဲ့တာပါ။အခုအခါမှာတော့Aquaman 2မှာတရုတ်ဆောင်ကြီးနှစ်ဆရရှိနိုင်တဲ့ဆိုပြီးတော့သတင်းတွေထွက်ပေါ်နေတဲ့ Minter Jason Momoa အကြောင်းကိုပြပြပေးချင်ပါတယ်။ Momoa ကပထမစကားဖြစ်တဲ့ Aquaman 2မှာတော့တရုတ်ဆောင်ကြီး$9.5 တန်းခန့်ရရှိခဲ့ပြီးတော့အခုလာမယ့်ဒုတိယစကား Aquaman and the Lost Kingdom 2မှာတော့တရုတ်ဆောင်ကြီး $15 တန်းခန့်ရရှိနိုင်တယ်ဆိုပြီးတော့ခန့်မှန်းထားကြရလဲဖြစ်ပါတယ်။2018ခုနှစ်မှာထွက်ရှိခဲ့တဲ့ပထမဆုံး Aquaman ရုပ်ရှင်ကတော့ပရိသတ်တွေကြားမှာလည်းရေပန်းစားခဲ့ပြီးBox office မှာလည်းဝင်ငွေ$1.18 billion ကျော်ရရှိခဲ့တာပါ။တတိဖော်ပြချက်တွေအရတော့ Aquaman စကားနှစ်ကားအတွက်သဘောတူပြီးတော့စာချုပ်ချုပ်ထားခဲ့တာဖြစ်ပေမဲ့လေပထမစကားရဲ့အောင်မြင်မှုကြောင့်ဒုတိယစကားအတွက်စာချုပ်ကိုညှိနှိုင်းပြင်ဆင်မှုတွေပြုလုပ်ခဲ့တာဖြစ်တယ်လို့လည်းဆိုထားတာပါ။ဒီတော့ Warner Bros Picture ကနေမိတ်ဆက်ထားတဲ့ trailer တစ်ပိုင်းတစ်စာလေးကိုဖွင့်ပြပေးလိုက်ပါတယ်။ What could be greater than a king?အပြာသခင်ကလေးကဝေဖန်မှုတွေခံနေရတဲ့စောင်းဟေကီရဲ့ဇလန်းတွဲအစ်စ်ကြောင့်လေးကိုပြပြပေးချင်ပါသေးတယ်။အကြောင်းကတော့အဲ့ဒီဇလန်းတွဲတွေကခေါင်းဆောင်မင်းသားဟာသူ့ထက်အသက်အများကြီးငယ်တဲ့အတွက်ကြောင့်မို့လို့ကိုရီးယားလူမျိုးတွေကဝေဖန်နေကြတာဖြစ်ပါတယ်။မင်းသားငငယ်လေးနဲ့တွဲရိုက်ပြန်ပြီးဒီဇလန်းတွဲကိုမကြည့်တော့ဘူး။ငယ်တဲ့တယောက်ဆောင်မင်းသားတွေနဲ့တွဲပြီးတယောက်ဆောင်မှုစာချုပ်ချုပ်ထားတာလားစသဖြင့်မှတ်ချက်ပြုဝေဖန်ခဲ့ကြတာပါ။ဒီဇလန်းတွဲရဲ့နာမည်ကိုတော့ The Glory လို့ပေးထားပြီးတော့ Netflix ရဲ့ Drama Series အစ်စ်လေးဖြစ်ပါတယ်။ဒီဇလန်တွဲတွေမှာတော့မင်းသမီးဆောင်းဟေဂီယိုနဲ့အတူမင်းသားအီတိုဟီယိုနိုကအဓိကပါဝင်တရုတ်ဆောင်ထားကြပြီးနှစ်ယောက်သားရဲ့အသက်ကွာခြားချက်ကတော့ဆလေးနှစ်ပါဇလန်အကြောင်းရာကတော့ငငယ်ကအကြောင်းမှအနိုင်ကျခံရမှုရဲ့တားကောင်ဖြစ်ခဲ့တဲ့မင်းသမီးဆောင်းဟေဂီယိုကအသက်အရွယ်တခုရောက်လာတဲ့အခါမှာအဲ့ဒီအတွက်ပြန်ပြီးတော့ကလေးစားချေတဲ့အကြောင်းမှ CNN ရဲ့ social post အစီအစဉ်ကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်တခြားသောအမှုပညာအကြောင်းရာတွေနဲ့နောက်တစ်ပတ်မှာပြန်တွေ့ပါမယ်နော်ကြည့်ရှုပေးကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးအထူးပဲတင်ရှိပါတယ်ရှင်